အခုတင်မဲ့သင်ခန်းစာကတော့မင်္ဂလာဝတ်စုံလဲတဲ့အထက်ကနေပြီးတော့အနောက်တိုင်းဝတ်စုံလဲမှာဖြစ်ပါတယ်။အရင်ဦးဆုံးမင်္ဂလာဝတ်စုံအနောက်တိုင်းဝတ်စုံလေးကိုဖွင့်ထားပေးပါ။ဒီသင်ခန်းစာအတွက်ကိုတော့ Lesson 08 folder ထဲမှာရှိနေတဲ့ Wedding folder ထဲမှာထည့်ပေးထားပါတယ်။ File ထဲမှာရှိနေတဲ့ Open ကိုနှိပ်ပါမယ်။ Computer ကိုနှိပ်ပါတယ်။ DVD အခန်းကိုတစ်ချက်နှိပ်ပြီးတော့ဖွင့်ပေးပါ။ Lesson 08 folder ပေါ်မှာတစ်ချက်နှိပ်ပါမယ်။ Open ကိုနှိပ်ပါမယ်။wedding folder လေးကိုနှိပ်ပြီးတော့ open ကိုဖွင့်ပေးပါအနောက်တိုင်းဝတ်စုံလေးပေါ်မှာတစ်ချမ်းနှိပ်ပါမယ် open ကိုဖွင့်ပါမယ်အခုဒီပုံလေးကိုတော့ဒီ image ကိုနောက်ထပ်တစ်ခုအနေနဲ့ပွားထားမှာဖြစ်ပါတယ်ဘာကြောင့်လဲဆိုလို့ရှိရင်ဒီပုံကို sample အဖြစ်နဲ့တင်ထားတဲ့အခါမှာအခုဆိုလို့ရှိရင်ပုံပြင်မယ်ဆိုလို့ရှိရင်ဒီပုံရဲ့မူရင်းပုံစံလေးကပြတ်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့မူရင်းပုံလေးမပြတ်သွားအောင်လို့သူ့ကို layer ပွားပေးထားမှာဖြစ်ပါတယ်image ပွားပေးထားရမှာဖြစ်ပါတယ်။ image ထဲမှာရှိနေတဲ့ duplicate နဲ့ပွားမှာဖြစ်ပါတယ်။အခုဆိုရင်တော့ဒီပုံလေးကို1824 size လုပ်ပြမှာဖြစ်ပါတယ်။ဒီမှာ1824လို့ရိုက်ထည့်လိုက်ပါမယ်။ okay ကိုနှိပ်ပါမယ်။ဒါဆိုရင်တော့ file နှစ်ခုရပါပြီ။မိမိသုံးပါက1824 file ဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာရှိနေတဲ့ AKS ဆိုတဲ့ file လေးကိုပိတ်လိုက်ပါ။ဒါဆိုရင်တော့မူရင်းဆံပယ်ကိုလည်းမပြတ်တော့ပါဘူးဒီ file မှာပဲသုံးသွားမှာဖြစ်ပါတယ်အရင်ဦးဆုံးပုံဟောင်းမြင်တဲ့နေရာမှာ site ချိုးမှာဖြစ်ပါတယ် crop ကိုယူပါမယ် width မှာတော့18ကိုထားပါမယ် height မှာတော့24ကိုထားပါမယ် benign ဖြစ်တဲ့အတွက်ကြောင့်မလို့ resolution ကို100နဲ့ထားပါမယ်အရင်ဦးဆုံး site ချိုးမှာဖြစ်ပါတယ် site ချိုးတဲ့အခါမှာခြေထောက်အောက်ရဲ့အသားနဲ့ပုံမှန်ရှိနေတဲ့အသားကအမြဲတမ်းနှစ်ဆလောက်ကွာမှာဖြစ်ပါတယ်အမှန်ချက်ပါမယ်ဒီသင်ခန်းစာဒီပုံလေးကိုတော့ရှင်းရှင်းလင်းလင်းမြင်ရအောင်လို့ဒီထောင်လေးထဲမှာဆွဲကပ်มาဖြစ်ပါတယ်ဒီလိုမျိုးအပြာလိုင်းချောင်းလေးဝင်သွားပြီဆိုလို့ရှိရင်တော့ရပါပြီအခုဒီပုံကိုမင်္ဂလာခေါင်းတက်มาဖြစ်ပါတယ်သတို့သမီးနဲ့သတို့သားကိုတော့အရှိကသင်ခန်းစာမှာ PSD file နဲ့တင်ထားတဲ့ပုံလေးကိုပြန်ဖွင့်มาဖြစ်ပါတယ် file ထဲမှာရှိနေတဲ့ open ကိုနှိပ်ပါမယ် desktop ပေါ်မှာရှိနေတဲ့ TESD test ဆိုတဲ့ folder ထဲမှာတင်ထားတာဖြစ်ပါတယ်။ယောက်ျားလေးကိုတော့ blind ဆိုတဲ့ file name နဲ့တင်ထားတာဖြစ်ပါတယ်။ open ကိုနှိပ်လိုက်ပါ။ပုံနှစ်ခုကိုမြင်ရတဲ့အနေထားရအောင်လို့ blind ဆိုတဲ့ပုံလေးမှာ mouse နဲ့ဖိပြီးတော့အပြင်ကိုဆွဲထုတ်ပေးပါ။ move to ကိုယူပါမယ်။ဘရိုသားမျက်နှာလေးကို mouse နဲ့ဖိပြီးတော့ဝတ်စုံထဲကိုထည့်ပေးပါ။ဒါဆိုရင်တော့ဒီပုံလေးကိုပိတ်လို့ရပါပြီ။ပိတ်လိုက်ပါမယ်။အခုဒီမှာကတော့သတို့သားကောင်းကိုအဝတ်စားရဲ့အောက်ကိုရွှေ့ပေးရမှာဖြစ်ပါတယ်အခုဒီကောင်လေးကို layer 2နဲ့ပြတော့ mouse နဲ့ဖိပြီးတော့ layer 1ရဲ့အောက်ကိုပို့ပေးမှာဖြစ်ပါတယ်သတို့နှစ်ခုရဲ့ size ကိုအသေးကြီးချိန်ပါမယ်ဒါကြောင့်မလို့အဝတ်စားကိုအရင်ဦးဆုံးနေရာချရမှာဖြစ်ပါတယ်ဒီ size မှာဆိုလို့ရှိရင်တော့အဝတ်စားကဒီအရွယ်စားလောက်ဆိုရင်တော့ဒါအဆင်ပြေပါတယ်ဒါကြောင့်မလို့လူကောင်းကိုပဲလိုက်ပြီးတော့ဒီအဝတ်စားနဲ့အသေးကြီးလိုက်ပြီးတော့ချိန်မှာဖြစ်ပါတယ်အခုဆိုလို့ရှိရင်ခေါင်းကကြီးနေပါတယ်ဒါကြောင့်မလို့ခေါင်းကိုအသေးကြီးလုပ်ဖို့အတွက် edit မှာရှိနေတဲ့ free transform ကိုနှိပ်ပေးပါ keyboard ကနေ aura shift ကိုဖိပြီးတော့ down လေးတောင်းကနေပြီးတော့ပဲအချုံအချက်လုပ်ပေးပါမယ်ပုံကိုသေးပြီးတော့ကြည့်ပါမယ်ပုံကအနေငယ်စောင်းနေတယ်ထင်ရင်တော့ဒီမှာ rotate ပုံစံလေးပေါ်လာမယ်ဆိုရင် mouse နဲ့ဖိပြီးတော့ရွှေ့ပါမယ်အဆင်ပြေပြီဆိုရင်တော့အမှန်ချက်လိုက်ပါအခုဆိုလို့ရှိရင်ဒီမှာဘေးသားတွေကဟာနေပါတယ်ဒါကြောင့်မလို့ပန်တူးကိုယူပါမယ်ဟာနေတဲ့နေရာလေးတွေကိုပန်တူးနဲ့လှီပါမယ်ဖြည့်ဖို့အတွက်ပန်တူးနဲ့ selection ပေးထားမှသာဒီပုံလေးကအပြင်ကိုမရောက်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ပန်တူးလေးနဲ့လှီပါမယ်ပြီးတဲ့အခါမှာ keyboard မှာရှိနေတဲ့ control နဲ့ enter နဲ့ကိုနှိပ်ပါဆလတ်ထဲမှာရှိနေတဲ့ feather ကိုနှိပ်ပါမယ် modify ထဲမှာရှိနေတဲ့ feather မှာ feather ကို2လောက်ပေးပါမယ် okay ကိုနှိပ်ပါမယ်ရပြီဆိုရင်တော့ဒီမှာကြားထဲမှာလိုနေတဲ့အသားတွေကိုဖြည့်မှာဖြစ်ပါတယ် two box မှာရှိနေတဲ့ clone stand 2ကိုယူပေးပါ overstream မှာတရား flow မှာတရားထားပေးပါမယ် order နဲ့တစ်ချက်ဖိလိုက်ပါမယ်လိုရတဲ့နေရာထဲမှာ mouse နဲ့ဖိပြီးတော့ဆွဲပေးပါကလေးကိုတစ်ချက်နှိပ်လိုက်ဒီမှာဇက်တိုက်ဇက်လိုက်နှိပ်လိုက်မလုပ်ပါဘူးတစ်ချက်နှိပ်ပြီးသွားတာနဲ့ mouse ကိုဖိဆွဲပေးပါတစ်ချက်နှိပ်ပြီးသွားတာနဲ့ mouse ကိုဖိဆွဲပေးရမှာဖြစ်ပါတယ် control d နဲ့ selection ဖြောင်းမှာဖြစ်ပါတယ်အခုဆိုရင်ဒီမှာ level ကအရင်ကြီးနေတယ်လို့ထင်တယ်ဆိုလို့ရှိရင်เนาะ
အိမ်နေရာကိုပြင်သွားလိုက်ပါမာခွေးထူးလေးကိုယူมาဖြစ်ပါတယ်အပေါ်ပိုင်းလေးကိုပဲဆက်လက်ပြီးလိုက်ပါအိမ်နေရာကိုယူထားရမှာဖြစ်ပါတယ် selection ပေးပြီးသွားတာနဲ့ keyboard ကနေ control key ကိုနှိပ်ပါ control t ကိုနှိပ်ပါမယ်ဒီမှာ web ကိုယူပါမယ် web ကိုယူပြီးသွားတာနဲ့အိမ်အရှိကလေဘင်းလေးကိုအနည်းငယ်ခြုံပေးရမှာဖြစ်ပါတယ်အမှန်ချစ်ပါမယ်ဒါဆိုရင်တော့ဒီမူရင်းလေယာမှာရှိနေတဲ့အိမ်တွေကဒီမှာအောက်မှာအရေးလေးတွေပြနေပါတယ်အဲ့ဒါကိုတော့တူးပေါက်မှာရှိနေတဲ့ပိုလီဂွန်လာဆိုတူးလေးကိုရွေးပေးပါပုံနေတဲ့နေရာလေးတွေကို selection လိုက်ပြီးတော့ပေးပါ selection ပေးပြီးသွားပြီဆိုရင်တော့ delete နဲ့ဖြတ်ပါမယ်ဟောအပေါ်ဟာကြီးဖြတ်သွားပါတယ် control set နဲ့ပြန်ခေါ်ပါမယ်မူရင်းလေယာကိုတစ်ချက်နဲ့ပြီးတော့ delete နဲ့ဖြတ်ပေးပါနောက်ထပ် selection တစ်ခုထည့်ယူပါမယ်မွေးရင်းလေယာဉ်လေယာဉ်ဝမ်းကိုပဲတစ်ချက်နှိပ်ပြီးတော့ delete နဲ့ဖြတ်ပါမယ် selection ဖြောက်ဖို့အတွက် control d ကိုနှိပ်ပါမယ်အခုဒီမှာလေဘင်းကလိုချင်တဲ့အရွယ်စားကိုရပြီဆိုရင်တော့ဒီလေယာ3နဲ့1နဲ့ကိုပြန်ပြီးတော့လေယာပေါင်းမှာဖြစ်ပါတယ် control ကိုဖိပြီးတော့လေယာ3ကိုတစ်ချက်နှိပ်ပြီးတော့ control e ကိုနှိပ်ပြီးတော့လေယာပေါင်းအောင်မှာဖြစ်ပါတယ်ဒါဆိုရင်အိမ်လေယာကတစ်ခုတည်းဖြစ်သွားပါပြီအဓိကအချက်ကတော့မျက်နှာမှာရှိနေတဲ့အသားအရောင်ရဲ့ဒီလက်မှာရှိနေတဲ့အသားအရောင်ကတူညီရမှာဖြစ်ပါတယ်။ဒီပုံစံလို့ရှိရင်လည်းမျက်နှာကအရင်ကြီးကိုဝါပြီးတော့ဒီလက်မှာကျတော့အဝါတွေကတအားကျော့နေပါတယ်။အရင်ဦးဆုံးအဝတ်စားမှာရှိနေတဲ့အရောင်လေးကိုပြင်ပါမယ်။တူးပေါက်မှာရှိနေတဲ့ quick selection tool လေးကိုယူပါ။အသားရည်နေရာကို selection ပေးပါမယ်။ slot ထဲမှာရှိနေတဲ့ modify နဲ့က feather မှာ8လောက်ပေးပါမယ်။ okay ကိုနှိပ်ပါမယ်။အလဲမောင်ချိန်မိုးအတွက် keyboard ကနေ control l ကိုနှိပ်ပါမယ်။ကာလာချိန်မှုအတွက် keyboard ကနေ control b ကိုနှိပ်ပါမယ်သူ့မှာတော့အဝါရမ်းနေနေတော့အဝါတိုးပေးပါလိုချင်တဲ့အသားရောင်ကာလာကိုရပြီဆိုရင်တော့ marginal လည်းအနည်းငယ်တိုးပေးပါမယ်တကယ်လို့ကာလာမချိန်တက်သေးဘူးဆိုရင်တော့ဒီမှာရှိနေတဲ့ကဏ္ဍတွေကိုရိုက်ထည့်ပေးပါပုံတိုင်းမှာဒီလိုပဲလုပ်ပြရမှာဖြစ်ပါတယ် okay ကိုနှိပ်ပါမယ် selection ဖြောက်ဖို့အတွက် control d ကိုနှိပ်ပါမယ်အခုလက်မှာရှိနေတဲ့အသားရောင်အတိုင်းမျက်နှာရဲ့အသားရောင်ကိုချိန်ပါမယ်မျက်နှာလေယာဉ်ကိုပြန်သွားပေးပါအရင်ဦးဆုံး control b နဲ့ color ချိန်ပါမယ်သူ့မှာတော့အပြက်အဝါတွေရမ်းများနေတော့အပြာဘက်ကိုတိုးပေးပါအနီလည်းအနည်းငယ်တိုးပေးပါမယ်အပြာကိုနည်းနည်းလေးပြန်လျှော့ပေးပါမယ် color ကိုမတူတူညီအောင်လိုက်ချိန်ရမှာဖြစ်ပါတယ် okay ကိုနှိပ်ပါမယ်မျက်နှာကပို့ပြီးတော့ဖြူနေတဲ့အတွက်ကြောင့်မလို့ control l ကိုနှိပ်ပေးပါဒီမှာလိုက်ပြီးတော့ရိုက်ထည့်ပေးမယ်ဆိုရင်လည်းရပါတယ် okay ကိုနှိပ်ပါမယ်အခုလက်လက်ကို selection ပြန်ပြီးတော့ပေးပါမယ်အိမ်လေယာကိုပြန်ပြီးတော့သွားပေးပါ selection လုပ်ပါမယ် selection လုပ်တဲ့အခါမှာတော့ toolbox က quick selection တွေနဲ့ selection လုပ်တာဖြစ်ပါတယ် control l နဲ့အလင်းမောင်းထပ်ချိန်ပါမယ်မျက်နှာရဲ့အသားအရောင်အလင်းမောင်းရဲ့လက်မှာရှိနေတဲ့အသားအရောင်အလင်းမောင်းရဲ့ကိုမရမချင်း control l နဲ့ control v နဲ့ကိုလိုက်ညှိပေးရမှာဖြစ်ပါတယ်အခုဆိုရင်အတော်ကျူသွားပါပြီ။ဒါဆိုရင်တော့ဒီမှာ main ကလေးကောင်းအောင်တက်ပါတော့မယ်။သတို့သမီးကောင်းအောင်တက်ဖို့အတွက်ပထမသင်ခန်းစာမှာတင်ထားတဲ့သတို့သမီး file လေးကိုပြန်ဖွင့်ပေးရမှာဖြစ်ပါတယ်။ gay 01 ဆိုတဲ့ဟာလေးနဲ့တင်ထားတာဖြစ်ပါတယ်။ gay 1 ဆိုတာလေးနဲ့တစ်ချက်နှိပ်ပြီးတော့ open ကိုနှိပ်လိုက်ပါ။ပုံနှစ်ခုကိုမြင်ရတဲ့အနေထားရအောင်လို့ move tool လေးကိုယူပါ။ gay ကနေပြီးတော့ mouse ကိုဖိပြီးတော့အပြင်ကိုဆွဲထုတ်ပါ။မျက်နှာရဲ့အလဲကောင်းကနေပြီးတော့ဒီဘက်ပုံထဲကိုဆွဲထွက်မှာဖြစ်ပါတယ်။လိုအပ်တဲ့နေရာကိုရောက်ပြီဆိုရင်တော့အခုဖွင့်ထားတဲ့ပုံလေးကိုပိတ်လိုက်ပါမယ်။ဒီမျက်နှာရဲ့အသေးကြီးကိုလုပ်ဖို့အတွက် edit မှာရှိနေတဲ့ free transform ကိုသုံးပါမယ်။ aura shift ကိုဖိပြီးတော့ခြုံလိုက်ပါ။ aura shift ကိုဖိပြီးတော့တောင်းနေရာနဲ့ခြုံမှာဖြစ်ပါတယ်။မျက်နှာကစောင်းနေမယ်ဆိုရင်တော့လိုက်ပြီးတော့စောင်းပေးပါ။အမှန်ချစ်ပါမယ်ဒီမှာလဲဘေးနားမှာရှိနေတဲ့သတို့သားရဲ့အသားအရောင်နဲ့ဒီဘက်မှာရှိနေတဲ့သတို့သမီးရဲ့အသားအရောင်ကညီရပါမယ်အဲ့တော့သတို့သမီးရဲ့မျက်နှာကိုဒီဘက်ကသတို့သားရဲ့အရောင်နဲ့ညီအောင်လို့ညီပါမယ်အရောင်ညီမယ်ဆိုရင်တော့ control l နဲ့ညီပါမယ်ကာလာညီမယ်ဆိုရင်တော့ control b နဲ့ညီပါမယ်သတို့သမီးကိုတော့အနည်းငယ်သူ့ထက်ပိုပြီးတော့ဖြူနေမယ်ဆိုရင်ပိုကောင်းပါတယ်
တော့မျက်နှာကိုအရောင်ညှိပြီးသွားပြီဆိုရင်မျက်နှာလျာလေးကိုခဏဖြောက်ထားလိုက်ပါ။အိမ်လျာကိုတစ်ချက်ပြန်သွားပါ။ဒူးပေါက်မှာရှိနေတဲ့ quick selection tool လေးနဲ့အိမ်ရဲ့အိမ်မှာရှိနေတဲ့အသားရောင်တွေကို selection လိုက်လုပ်ပေးပါ။တကယ်လို့ခြေထောက်ပေါ်နေမယ်ဆိုရင်လည်းခြေထောက်ကို selection လုပ်ပေးရမှာဖြစ်ပါတယ်။မလွယ်တဲ့နေရာတွေမှာ selection ဝင်သွားရင်တော့ strap form selection လေးနဲ့ပြန်နှုတ်ပေးပါ။လိုချင်တဲ့ selection ကိုရပြီဆိုရင်တော့ feather ပေးပါမယ်။ feather မှာ8လောက်ပေးပါမယ်။10လောက်ပေးမယ်ဆိုလည်းရပါတယ်။ကလာချိန်မယ်ဆိုရင်တော့ keyboard ကနေ control b ကိုနှိပ်ပြီးတော့အရောင်ချိန်ရမှာဖြစ်ပါတယ်။ဒီလိုသားရဲ့လက်အရောင်နဲ့လိုက်ပြီးတော့မှန်းပြီးတော့ချိန်ပါမယ်။လိုချင်တဲ့အသားရောင်ရောက်ပြီဆိုရင်တော့ selection ဖြောက်ပေးပါ control d ကိုနှိပ်ပါမယ်။ဒီလိုသမီးမျက်နှာလေးရလေးကိုတစ်ချက်ပြန်ပြီးတော့ဖွင့်လိုက်ပါ။အခုမျက်နှာနဲ့ခန္ဓာကိုယ်နဲ့ကိုအသေးကြီးလိုက်ချိန်ပါမယ်။အသေးကြီးထပ်ပြီးချိန်နေသေးတယ်ဆိုရင်တော့ add မှာရှိနေတဲ့free transform ကိုနှိပ်ပြီးတော့ keyboard ကနေ aura shift ကိုဖိထားပြီးတော့အသေးကြီးလိုက်ချိန်ပေးပါဒီပုံကတော့ eraser tool ကိုသုံးမှဖြစ်တဲ့အတွက်ကြောင့်မလို့ဒီမျက်နှာကို layer ပွားထားဖို့လိုပါတယ်ဘာကြောင့်လဲဆိုလို့ရှိရင်အများကြီးဖြတ်လိုက်မိတယ်ဆိုရင်ပြန်ခေါ်လို့ရအောင်လို့ပါအဲ့တော့ဒီမှာသရိုသမီးမျက်နှာ layer ကိုတစ်ချက်နှိပ်ပါမယ် keyboard က control j ကိုနှိပ်ပါပွားထားတဲ့ layer နဲ့ပထမ layer နဲ့ကို select ပေးပါ link ချိန်ပါမယ်အပေါ်တစ်ခုကိုမျက်စိမိတ်ပါတယ်အောက်က layer ကိုတစ်ချက်ပြန်နှိပ်ပေးပါနှစ်ခုလုံးမှအပြာဝင်နေလို့မရပါဘူးeraser tool ကိုယူပါမယ် eraser tool ကိုယူတဲ့အခါမှာအနားသားဝါးပြီးတော့ဝိုင်းနေတဲ့ brush ပုံသဏ္ဍာန်လေးကိုယူပေးပါ overstream မှာတော့50လောက်ထားပါမယ် flow မှာတော့ flow မှာလည်း50လောက်ထားပြီးတော့ဖြတ်မှာဖြစ်ပါတယ်အခုဒီမှာလယ်ဘင်းနေရာကိုဖြတ်မှာမလို့ mouse နဲ့ဖိပြီးတော့ဖြတ်ပေးပါ color အသားရောင်တူနေတဲ့အတွက်ကြောင့်မလို့လယ်ဘင်းနှစ်ခုကညီမျှသွားပါတယ်မပြတ်မချင်းဖြတ်ပေးရမှာဖြစ်ပါတယ်ဒီနားတွေကိုတော့မြန်မြန်ဆန်ဆန်လေးဖြတ်လို့ရပါတယ်။လယ်ဘင်းနားကိုဖြတ်မယ်ဆိုရင်တော့တိတိကျကျလေးဖြတ်ပေးရမှာဖြစ်ပါတယ်။နည်းနည်းလေးကြီးလိုက်ပါ။ဒီနားမှာရှိနေတဲ့အစာလေးတွေကို mouse နဲ့ဖိပြီးတော့ဖြတ်ပေးပါ။တိတိကျကျတိတိကျကျလေးဖြတ်ပေးရမှာဖြစ်ပါတယ်။အခုဒီမှာလယ်ဘင်းကအရင်ကြီးနေတယ်လို့ထင်တယ်ဆိုလို့ရှိရင်ပန်တူးကိုယူပါ။ဖြတ်ချင်တဲ့နေရာလောက်ကနေပန်တူးလှီလိုက်ပါ။ဒီဘက်မှာလည်းပန်တူးနဲ့လှီပါမယ်။လိုချင်တဲ့လယ်ဘင်းအနေထားလောက်ကိုပန်တူးလှီလိုက်ပါ။selection ပေးဖို့အတွက် keyboard ကနေ control enter ကိုနှိပ်ပါ feather ပေးပါမယ်2လောက်ပေးပါ okay ကိုနှိပ်ပါမယ်ဒီမှာရှိနေတဲ့အသားကဘယ်လေယာလဲဆိုတာကိုသိမှဖြစ်မှာပါလေယာ4ကိုမျက်စိပိတ်တဲ့အခါမှာဒီအသားမဟုတ်ပါဘူးအောက်မှာရှိနေတဲ့လူပုံရဲ့အသားပါဒါကြောင့်မလို့လေယာ3ကိုတစ်ချက်နှိပ်ပါ2ဘောက်မှာရှိနေတဲ့ clone stand 2ကိုယူပြီးတော့ဒီဘက်ကအဖြူသားလေးကိုဖြည့်ပေးရမှာဖြစ်ပါတယ်order နဲ့အဖြူလေးကိုဖိပြီးတော့ဒီမှာလာပြီးတော့ဖြတ်ပေးပါအောက်မှာပေါ်နေတဲ့အသားတွေကို clone stand နဲ့လိုက်ပြီးတော့ဖြတ်ပေးရမှာဖြစ်ပါတယ်ဖြတ်ပြီးသွားပြီဆိုရင်တော့ control နဲ့ d နဲ့ selection ဖြောင်းအောင်มาဖြစ်ပါတယ်ဒီ clone stand ကိုသုံးတဲ့အခါမှာလည်း launch ထားရမှာဖြစ်ပါတယ်အခုဒီမှာနရွက်တွေပေါ်နေမှာဆိုရင်နရွက်တွေကိုလိုက်ပြီးတော့ clone stand နဲ့လိုက်ပြီးတော့ဖိပြီးတော့ဖြတ်ပေးရမှာဖြစ်ပါတယ်အကွာပေါ်နေတဲ့မျက်နှာတွေကိုအားလုံးကိုလိုက်ပြီးတော့ဖြတ်ပေးပါမူတူကိုယူပြီးတော့မျက်နှာလေးကိုအနှဲငယ်အပေါ်ကိုတင်ပေးပါမျက်နှာလေးရာကိုပြန်သွားပြီးတော့ F arrow လေးနဲ့အပေါ်ကိုအနှဲငယ်တင်ပေးပါဒီမှာရှိတဲ့အမဲလေးကိုတူးပေါက်မှာရှိနေတဲ့ smart tool လေးနဲ့ပုတ်ထုတ်လိုက်ပါမယ်ရှိမှရှိနေတဲ့သပင်းရောင်နဲ့နောက်မှရှိနေတဲ့သပင်းရောင်ကတူနေရမှာဖြစ်ပါတယ်။ eraser tool လေးနဲ့အနှဲငယ်ဖြတ်ပေးပါမယ်။အဲ့တော့သရိုသမီးလေယာမျက်နှာလေယာကိုတစ်ချက်ပြန်သွားပါ။သပင်းနေရာလေးမှာ overstream မှာ50 flow မှာ50လောက်ပဲထားပြီးတော့ဖြတ်ပေးရမှာဖြစ်ပါတယ်။အပေါ်မှာရှိနေတဲ့သပင်းနဲ့အောက်မှာရှိနေတဲ့သပင်းကိုရောလိုက်တာဖြစ်ပါတယ်။ဒါဆိုလို့ရှိရင်တော့အဝစားလေးလုပ်ပြီးသွားပါပြီ။အဓိကကတော့ level ဆက်တဲ့နေရာတွေကိုသေချာကြည့်ပေးပါ။တကယ်လို့အောက်ကအသားပေါ်နေမယ်ဆိုရင်တော့ clone stand tool လေးနဲ့သွားပြီးတော့ဖြတ်ပေးထားရမှာဖြစ်ပါတယ်။အခုဆိုရင်တော့သရိုသမီးသရိုသားကိုခေါင်းထည့်လုပ်ပြီးသွားပါပြီ။သူ့ကိုနောက်ခံထည့်ဖို့အတွက် file name မှာရှိနေတဲ့ open ကိုနှိပ်ပါမယ်။ background တွေကိုတော့ DVD ဇက်ထဲက lesson 034ထဲမှာထည့်ပေးထားပါတယ်။ BG ထဲမှာပါ။ဒီမှာတော့သရိုသမီးသရိုသားဖြစ်တဲ့အတွက်ကြောင့်မလို့ဘေးနားမှာပန်းမုံသဏ္ဍာန်လေးရှိတဲ့
background လေးကိုရွေးလိုက်ပါမယ် open ကိုနှိပ်ပါမယ်ဒီဖိုင်လေးဝင်လာပြီဆိုရင်တော့ layer box ကိုတစ်ချက်ကြည့်ကြည့်လိုက်ပါ။ layer box မှာဒီမှာအခု layer တွေအားလုံးကဘယ်လောက်ပါလဲဆိုရင်တစ်ခု၊၂ခု၊၃ခု၊၄ခု၊၅ခု layer 5ခုပါပါတယ်။ဒီ layer 5ခုလုံးကို select ယူပြီးတော့ဒီဘက်ဖိုင်ထဲကိုပို့ပေးရမှာဖြစ်ပါတယ်။ move to နဲ့အရင်ဦးဆုံးနှစ်ခုမြင်ရတဲ့အနေအထားကိုရအောင်ရွှေ့ပေးပါ။ဒီ background တွေအားလုံးကိုရဖို့အတွက်ကလစ်တစ်ချက်နှိပ်ပါမယ်။ဒီအောက်ဆုံးက layer ကိုတစ်ချက်နှိပ်ပါ၊ရှစ်ကိုဖိထားပြီးတော့အပေါ်ဆုံး layer ကိုနှိပ်လိုက်ပါ။mouse နဲ့ဖိပြီးတော့ဒီဘက် layer တဲကိုရွှေ့ပေးရမှာဖြစ်ပါတယ်။ရောက်သွားပြီဆိုရင်တော့အပေါ်က background layer ကိုမျက်စိဖြောက်ထားပေးပါ။ဒီ layer 5ခုလုံးကိုအားလုံးရဲ့အောက်ကိုရောက်သွားဖို့အတွက်ဒီလိုဆက်လက်ဝင်နေတဲ့အချိန်မှာပဲ layer ထဲမှာရှိနေတဲ့ array တွေက sum to back ကိုနှိပ်ပေးပါ။ဒါဆိုရင်5ခုသလုံးအောက်ကိုရောက်သွားပါပြီ။ဒီ5ခုလုံးကိုအချုံအချဲလုပ်ဖို့အတွက်ဒီ5ခုလုံးမှာ selection ဝင်နေရမှာဖြစ်ပါတယ်။အဲ့ဒါမှရှိနေတဲ့ free transform ကိုနှိပ်ပါမယ်။ order shift ကိုဖိထားပြီးတော့အချုံအချဲလုပ်ပါမယ်။တိုက်ပြီဆိုရင်တော့အမှန်ချစ်ပေးပါ။အခုဒီဘေးနားလေးမှာရှိနေတဲ့ pan လေးကိုဒီဘက်ကိုရွှေ့ကျင်နေဆိုရင်တော့ pan layer လေးကိုတစ်ချက်နှိပ်လိုက်ပါမယ်။ mouse နဲ့ဖိပြီးတော့ဒီဘေးနားလေးကိုရွှေ့ပေးပါ။ဒါဆိုလို့ရှိရင်တော့လှပတဲ့သူတို့သမီးဝတ်စုံလေးထည့်ပြီးသွားပါပြီ။